အားလုံးပဲမင်္ဂလာပါရှင် Inspire Channel ကနေပြပြန်လဲကြိုဆိုလိုက်ပါတယ်ငယ်စဉ်ကနာကြီးချက်တွေအမုံတွေကြောင့်ရရှိခဲ့တဲ့တရားရီအတွက်ပြန်ပြီးလက်စာချေသွားမယ်ဒရိုက်တာဝါရဲ့အမုံဇလံတွေဒီကနေ့စတင်ပြတာငယ်စဉ်မှာရရှိခဲ့တဲ့နာကြီးချက်တွေအမုံတွေကြောင့်ရရှိခဲ့တဲ့တရားရီကိုအကွက်လလနဲ့ပြန်ပြီးလက်စာချေသွားမယ်အမုံဇလံတွေ press conference ရုပ်ကိုဒီကနေ့စွန်လ3ရက်နေ့ကရန်ကုန်မြို့ပြည်လန်းရှိ Lotte Hotel မှာကျင်းပခဲ့ပါတယ်ဒီကမှာမထင်မှတ်ထားတဲ့အလဲပြောင်းတွေအများကြီးပါပါတယ်ကျွန်တော်အနေနဲ့ပြောရခဲ့ပါတယ်ပြောလိုက်ရင်စက်ပေါ်သွားမယ်လीပရိသတ်ကိုစောင့်ကြည့်ပါလို့ပဲပြောချင်ပါတယ်ကျွန်တော်ရိုက်ပြီးသားကားရိထက်ပို့ချိုးစားထားပါတယ်အစစရရအရင်ကထက်ပို့ယူဆိုင်ထားတယ်အမှန်တိုင်းဝင်ခဲ့ရရင်အလုံးမလုံးရတာကြပြီဒီတက်အရင်အလုပ်လုပ်ချင်နေကျွန်တော်ငယ်ကလေးကအဝါနာပါလို့ဒီလန်ကိုရွေးခဲ့တာလीကျွန်တော်မှာအင်အားတွေရှိတယ်အရင်ကထက်ပိုစနစ်ကြောင်တည်ဆောက်ပြီးပြင်ဆင်ခဲ့တယ်ကျွန်တော်ပြောရတဲ့အရင်ကားတွေထက်အများကြီးပိုကောင်းပါတယ်လို့ဒရိုက်တာဝိုင်းကပြောပါတယ်ဒီဇလန်တွေကဆိုင်ရစီယာအညူရဲ့နာမည်ကျော်ဝတ္ထုကောင်တစ်ပုဒ်ကိုဇန်ညွန်မြလန်မိုးဆွေကရေးသားထားတာလည်းဖြစ်ပါတယ်တရုတ်ဆောင်နေဖြစ်တဲ့ချမ်းမရဲ့ထုတ်မိုးရီကခင်ဝင့်ဝါမင်းဦးညီနန္ဒခင်စားချီကျော်မိုးပွင့်ဖြူချုံမတီတွင်တုံထရီဦးနော်အဲလစ်ဖိုတဲစားတဲ့အနုပညာရှင်တွေပါဝင်တည်ယူဆောင်ထားကြပါသည်ဘိုဘိုဖင်ပရိုတက်ရှင်ထုတ်လုပ်တဲ့ဒီဇယ်လန်တွေမှာအပိုင်း28ပိုင်းပါဝင်ပြီးရန်ကုန်မြို့နဲ့တန်လျင်မြို့နယ်ဘက်ကမှဒရိုက်တာဝိုင်းကအကောင်းဆုံးပုံဖော်ရိုက်ကူထားတာလည်းဖြစ်ပါသည်အမုံဇလန်တွေကိုဒီကနေ့အစောလာ3ရက်နေ့ကနေစတင်ပြသနေပြီးအပိုင်းတကူမဟာအပလီကေးရှင်းမှာအခမဲ့ကြည့်ရှုနိုင်မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးမှုအစီအစဉ်ကတော့ဒီလောက်နဲ့ပဲဆုံးသက်ပြစီအားလုံးပဲကိုစိတ်နှပြကျန်းမာရှင်လန်းကြပါစေရှင်။